Okay, so distinction yeah CV ဘောနော် CV တဲ့ဆိုရင် distinction ဘယ်လောက်ထိရတယ်ဘောနော်ဒါတွေကတော့ဒါတွက်ချက်ချင်းဖြစ်တယ်ဒါတွေကိုခဏဘေးကိုဖယ်ထားလိုက်မယ်ဘောနော်ဆို distinction တွေပါလေရပြီဘောနော်ဒီဘက်ကဟုတ်ပြီအဲ့တော့ဒါကတော့တကယ်သုံးမဲ့ဟာဘောနော်အဲ့တော့ကျွန်တော်ဒီဘက်ကိုထားလိုက်တာပေါ့အဲ့တော့ဒါအကြာဆေးတွေပါထွက်ပြီးသွားပြီထွက်ပြီးတော့ကျွန်တော်တို့ကကျွန်တော် match ပါနေတဲ့အတွက် okay ကျွန်တော်နားလေးနည်းနည်းစီးနေပါတယ်နည်းနည်းလေးတော့သိခံပြီးပါအဲ့တော့ကျွန်တော်တို့ကဒါတော့ distance တွေထွက်ပြီးထွက်တော့ကျွန်တော်တို့ကဘာတီးဖို့လိုလဲဆို row number ပြန်စီးရတာပေါ့နော်ကျွန်တော်တို့တချို့ကြောင်းတွေမှာဆိုရင် back အနေပြလိုက် row 1 row 2ဆိုပြီးစီးတဲ့သဘောပေါ့နော်အဲတော့ကျွန်တော်တို့စီးချင်တယ်ဆိုရင် total ပေါ့နော် back စီးဘယ်လောက်ရလဲဆိုတော့ကျွန်တော်တီးဖို့လိုတယ်အဲတော့ကျွန်တော် sum ကိုယူသုံးလိုက်တယ်ကျွန်တော်လိုချင်တာဒီ range ကနေဒီ range ပဲကျွန်တော်တွက်ဖို့လိုတယ်အဲတော့ကျွန်တော် select ပေးတယ်150ရတယ်တဲ့အဲတော့ဒီဘက်တွေရနော်ဆိုဘက်တွေရတယ်ပေါ့နော်ဆိုဘက်တွေရပြီဆို okay အဲ့တော့ဘယ်ကျွန်တော်ဘာလုပ်လဲအလောစပေါ်လာလေးခတ်လိုက်ပေါ့ဆိုတော့ today ရကျွန်တော်ဘာလုပ်လဲဆိုတော့ row number ပြန်စီဖို့လိုတာပေါ့နော်ဒါအရင်တည်းက row number ကျွန်တော်ဒါတော့ row number အတစ်ကိုကျွန်တော်ပြန်စီပဲဆိုကျွန်တော် sorting စီဖို့လိုတာနော်အဲ့တော့ကျွန်တော်ဒီ cell တွေကိုဒီထိဆိုတော့ကျွန်တော်ဒါလေးပါတော့ကျွန်တော်ဘာလုပ်ရမလဲဒီထီကိုကျွန်တော် select ပေးလိုက်တယ်ပေါ့နော်ဒါလေးပါတော့ select ပေးလိုက်တယ်ပြီးကျွန်တော် sort ကိုတွားမယ် custom sort ကိုတွားမယ်အဲ့တော့ custom sort မှာကျွန်တော် sort ပါရယ်ဒီမှာဆိုရင်ကျွန်တော်လုပ်ပြမယ်ပေါ့နော်အဲ့တော့ sort ပါဘယ်အောင် sort ပါလဲဆိုတော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် column လေးတွေပြောနေတယ်ပေါ့နော် column လေးတွေပြောနေတော့ဘယ် column လဲဆို h column လို့ကျွန်တော်ပြဖို့လိုတာပေါ့ h column ကိုကျွန်တော်စစ်မယ် largest to h column ကိုကျွန်တော်စီပဲပေါ့နော် largest to smallest ကျွန်တော်စီပဲ save value ကိုစီပဲ okay ကျွန်တော် okay ပေးလိုက်မယ် okay sorry အဲ့တော့ကျွန်တော်ပြန်ပြီးတော့ select ပေးဖို့လိုတယ်ဆိုတော့ master ပါနေတဲ့အတွက်တရားပဲကျွန်တော် select ပေးမယ် custom sort ဆိုတော့ဒီတစ်ခါတော့ကျွန်တော်ကို column h ကိုကျွန်တော်စီပဲဟုတ်ပြီတော့ဟိုတဲ့ total h ကိုစီပဲ largest to smallest ကျွန်တော် row ရဲ့အကြီးဆုံးကိုဖြစ်တယ်လေကျွန်တော်စီလိုက်တော့အရင်တစ်က row 5က row 1ဖြစ်သွားတာပေါ့နော်အဲ့ဆိုကျွန်တော်တို့ကဒီလိုရေးလို့ရအောင် the euro နော် the euro ဆိုပြီးတော့အဲ့ချိန်ကျတော့ကျွန်တော်ဒါလေးဆွဲချလိုက်ရင်ဟုတ်ပြီနော်အဲ့တော့ဟုတ်ရလားကျွန်တော်ပြန်ကြည့်ဟုတ်တယ် 3D ပါတယ်ဟုတ်တယ်140အများဆုံးပေါ့ဒီလိုကြီးနဲ့ကျွန်တော်တို့ကဘယ်သူက row 1ဘယ်သူက row 2ဆိုပြီးတော့စီသွားလို့ရတယ်ပေါ့နော်အားလုံးနားလည်မယ်လို့တော့ပြောနေပါတယ်နောက်ဗီဒီယိုအတွက်ကျွန်တော် subscribe လေးလုပ်ထားရင်ပို့စီပြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်